မင်္ဂလာပါရှင် result ဆိုတဲ့ collocation အပုတ်ကလေးကိုဘယ်လိုဖြစ်မလဲဆိုတာလေးပြန်ကြည့်လိုက်ရအောင်နော်ဆိုတော့ဒီစာပိုက်လေးကို skim and scan လုပ်တော့ result တွေ့တယ် resultant ဆိုတာလေးတွေ့တယ်ဆိုတော့ဒီစာပိုက်ဒီ result နဲ့ပတ်သက်တဲ့အကြောင်းလေးပြောထားတာလေးဖြစ်မယ်ဆိုရင်စဖတ်ရအောင် The overall result of two or more blank forces acting on an object is called the resultant force so yin kwalak kli pi thare two li pi ashe ma all li khan tha pi ma ashe ma two li shi de di ma kwalak ye anaw ma forces shi de so ro di ma the ya me ha li pi be ha li phit mle two or than forces ma phit nai mu two or three forces two or much so yin nga the lu ya forces ka noun ka plural noun phit ni de so ro much ko eliminate လုပ်လိုက်မယ်ဆိုရင် than ကလည်းမနေရအောင်ဆိုတော့ more ပဲထည့်လို့ရတယ်more ကပိုအတိတ်ပဲရှိတာပေါ့နော် two or three forces တဲ့ two or more forces တွေကပိုအတိတ်ပဲရှိတယ်အဲ့ဒါလေးကို resultant force လို့ခေါ်တယ်တဲ့ The resultant of two forces is a single force which has the same effect as the two forces combined if two forces pull an object in blank direction so ဒီမှာရှင်းပြထားတာပေါ့နော်two forces က single force ဖြစ်တယ်ဆိုတော့ပြီးတော့ same effect ရှိတယ်ဒီ two forces နှစ်ခုပေါင်းလိုက်ဆိုတော့ဒါလေးကိုပုံနားလည်အောင်ရှင်းပြထားတယ်အကယ်၍များ two forces က pull an object in blank direction ကိုလုပ်မယ်ဆိုရင် the side of the result can be found by subtracting one force from another ဆိုတော့ subtract လုပ်လိုက်တယ်ဆိုတော့မတူတော့ဘူးပေါ့နော်မတူတော့ဒီမှာ same effect ရှိတယ်ဆိုတော့တို့ object ကို pull လုပ်တဲ့အခါမှာလေတူတဲ့ဟာကိုတူတဲ့ direction ကိုpull လုပ်မလားမတူတဲ့ direction ကို pull လုပ်မလားဆိုတော့ကြည့်ရအောင်ဒီကွက်လက်မှာထည့်ဖို့အတွက် option လေးကိုကြည့်လိုက်တော့ same one direct opposite ဆိုတာလေးရှိတယ်ပေါ့နော်ဒီနေရာမှာ one ကို eliminate လုပ်လိုက်ရမယ် direction ရဲ့အနောက်မှာ s ပါတာမလို့ eliminate လုပ်မယ် direct direction မရှိပါဘူး eliminate လုပ်နိုင်မယ် opposite နဲ့ same မှာခုနလိုမျိုးစဉ်းစားလိုက်တော့ same direction ကိုလုပ်မယ်ဆိုရင်သူရဲ့ effect လေးကတူမယ်အခုဒီမှာက effect မတူဘူး subtract လုပ်ရမယ်လို့ပြောတဲ့အတွက်ကြောင့်မလို့ opposite direction ဆိုတဲ့အထီးလေးယူလိုက်တယ်ပေါ့နော်နောက်ထပ်တစ်ကြောင်းမှာ if the forces are blank they balance each other ဒီမှာ balance ဖြစ်မယ်တဲ့ forces ကဘယ်လိုဖြစ်ရင် balance ဖြစ်မလဲဒီအရှိမပြောပြီးသားပဲ same effect ဖြစ်မယ်ဟိုတကယ်လို့များပေါ့နော်two forces ကို combine ဖြစ်ရင် same effect ဖြစ်မယ်ဆိုတော့ balance each other ဖြစ်ဖို့အတွက်ဆိုရင် two forces ကဘာဖြစ်ရမလဲ equal ဖြစ်မယ်ဆိုရင်တော့ balance each other ဖြစ်မယ်ဆိုရင် confirm လုပ်ပြီး result ကလေးကိုကြည့်ရအောင်အကုန်လုံးမှန်ပါတယ်ကျေးဇူးတင်ပါတယ်